အလုံးမဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယာမလေးခိုင်ဆွေစင်တင်ရဲ့တပတ်စာတဲတော်ပင်နဲ့ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မရသေးဆိုရင် subscribe နေပြီးအားပေးသွားကြပါဦးခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ဖရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာမလေးခိုင်ရည်သိင်းရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာခုဆရာမဟောပြောပေးမှာက24ရက်နေ့ကုလပိုင်းရနေပြီးတော့30ရက်နေ့ကုလပိုင်းလောက်ပေါ့နော်လောက်ကုန်ဒီကူတပတ်စာဟောစံလေးပဲဖြစ်ပါတယ်တင်းငွေသားသမီးကနေပြီးတော့မဆက်တယ်ပြီးတော့အလုတ်ကင်ကနေစပြီးဆရာမဟောပြောပေးမှာပဲဖြစ်ပါတယ်တင်းငွေသားသမီးရှင်မေဆွေများအလုတ်ကင်နဲ့ပတ်သက်ပြီးတော့အလုတ်တက်ကင်တွေပေါ်မေလုပ်ရည်လဲအကျိုးပေးမေမိမိရဲ့အကြီးကြီးတွေမိမိကိုစောင့်ရှောက်ပေးနေတဲ့မိဆွေတွေအကြီးကြီးတွေရဲ့အကူအညီထောက်ပံ့ကောင်းတွေကိုများစွာရရှိစေမေလို့လည်းတွေ့ရပါတယ်။နောက်ပြီးတော့အလုတ်လုပ်တဲ့အခါမှာလည်းပဲအလုတ်နဲ့ပတ်သက်ပြီးတော့ကြည်နူးစရာစိတ်ချမ်းသာစရာသတင်းကောင်းတွေလည်းပဲကျွမ်းဝမေနောက်ပြီးတော့မိမိရဲ့လုပ်ဖို့ကိုင်ဘက်ကလည်းမိမိကိုကူညီပေးတာပံ့ပိုးပေးတာစောင့်ရှောက်ပေးတာဒါမျိုးလေးတွေလည်းရရှိစေမေလို့တွေ့ရပါတယ်။ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ဝင်လာပါလိမ့်မယ်ဥစ္စာပစ္စည်းပြန်မိုးကြီးတဲ့ပစ္စည်းတွေဝင်လာမယ်ရက်ကရက်ကင်းကထွက်ထားတဲ့ဥစ္စာပစ္စည်းတွေလည်းပဲဝင်လာပါလိမ့်မယ်ဒါမျိုးလေးတွေ့ရတာပေါ့နော်နောက်တစ်ခုကမိမိကရည်ရွယ်ထားတဲ့ဥစ္စာပစ္စည်းတွေနဲ့ပတ်သက်ပြီးဆိုရင်လည်းပဲကိုမှန်းထားတဲ့အတိုင်းလေးပဲဝင်လာမယ်မှန်းထားတဲ့အတိုင်းလေးပဲရရှိစေမယ်ဒီလိုနမိတ်ကတ်တွေကိုတွေ့ရတာပေါ့နော်မိတ်ဆွေကံအရင်ကောင်းပါလေမိတ်ဆွေကံကောင်းနေဆရာသမားကံကောင်းနေဆရာသမားတွေရဲ့ချစ်ခင်မှုစောင့်ရှောက်မှုတွေကိုလည်းရရှိမိ၊မိတ်ဆွေရဲ့အပေါင်းအသင်းတွေရဲ့ကူညီမဆပံ့ပိုးမှုတွေကိုလည်းရရှိပါလိမ့်မယ်။ဒါအပြင်တနင်္လာနေ့သားသမီးချစ်မိတ်ဆွေတွေသည်မိမိကိုကူညီပေးမဲ့သူကကြာသာပရိသတ်သမီးစနေသားသမီးတွေရဲ့အကူအညီထောက်ပံ့ကောင်းတွေကိုရရှိစေမှာပဲဖြစ်ပါတယ်။အိမ်နဲ့ပတ်သက်ပြီးတော့နောက်ဆန်တင်းစီရကိစ္စရပ်လေးတွေကြုံရတဲ့တည်းအိမ်နဲ့ပတ်သက်ပြီးတော့စူရီကူပန်ရမယ့်ကိစ္စရပ်ကလေးတွေလည်းပဲကြုံရတတ်ပါတယ်။အောက်လက်ငယ်သားတွေအတွက်ပူပန်ရမယ်အောက်လက်ငယ်သားတွေရဲ့အခက်အခဲလေးတွေကိုမိမိစီကိုကြားရှိရမယ်အောက်လက်ငယ်သားတွေအဆင်မပြေဘူးဆိုတဲ့သတင်းတွေကိုကြားရတာပေါ့နော်အဲ့ဒီလိုအဆင်မပြေဘူးဆိုတဲ့သတင်းလေးကြားရပြီဆိုတာလေမိမိကကူညီပေးရတာမိမိကဗာလိပဲဖြစ်ဖြစ်ဝင်ပြီးတော့ဖြည့်ရှင်းပေးရတာဒါမျိုးလေးတွေလည်းတွေ့ရတယ်ရန်အနေစိုးရတဲ့ရန်အနေမျိုးတော့မရှိဘူးတို့ပေမဲ့လည်းပဲမိမိကိုအတိုက်ခိုက်ကလေးတွေမိမိကိုအနှောက်အယှက်ဖြစ်စေမဲ့အကြောင်းအရာလေးတွေဒါမျိုးလေးတွေတော့ပေါ်လာတတ်ပါတယ်အချင်းအင်းနဲ့ပတ်သက်ပြီးတော့မျက်နှာပွင့်လန်းခြင်းလူကြည့်လူခင်ပေါ်ခြင်းဆိုတဲ့နမိတ်ကလေးတွေကိုရရှိစေမှာပဲဖြစ်ပါတယ်။အိမ်တော်ရှိချစ်မိဆွေများအတွက်ကတော့အိမ်တော်ကြီးအေးချမ်းသာရပါလိမ့်မယ်။ကျမကြီးနဲ့ပတ်သက်ရင်တော့ဂရုစိုက်ပါ။ကျမကြီးတစ်ခုပြီးတစ်ခုကိုချူချာတတ်ပါတယ်။အဓိကဖြစ်တတ်တာကတော့အဓိကအေးပတ်ခြင်းရေချူးပွားခြင်းနော်အချင်းမရှိတဲ့ချိန်တွေမှာခေါင်းရှုံလိုက်လို့အေးပတ်သွားတာခဏခဏနှာပွန်နေတာဒါမျိုးလေးအကျုံတွေ့ရတတ်ပါတယ်။အေးချမ်းမှုရေးချမ်းမှုကြည့်လိုက်တဲ့အခါမှာမိမိအနေနဲ့အလုပ်ဒီအပေါ်မှာအာရုံစူးစိုက်မှုများနေပြီးတော့စိတ်မအေးရသေးဘူးစိတ်ထဲမှာငိုချက်နေတယ်ဘာလို့လဲဆိုတော့ကိုလိုချင်တဲ့တက်ကက်ကိုမရမှာစိုးလို့ငိုချက်စရာစိတ်ရှုပ်စရာဒါမျိုးလေးတော့ရှိတယ်ပေါ့နော်ဒါကြောင့်အေးချမ်းမှုလေးတော့မရသေးပါဘူးကံနဲ့ပတ်သက်ပြီးတော့အလွန်အလွန်ကောင်းနေပါလေအဲ့တော့ထီထိုးကန်ဆန်းမယ်ဆိုရင်ငါးတလုံးကိုထီထိုးကန်ဆန်းလို့ရပါတယ်ရှင်လက်နာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာပါမယ်လက်နာပါတွေရှင်လန်းလာပါမယ်လက်နာပါနဲ့ပတ်သက်ပြီးတော့ဒေါက်ရှော့ကိုဝင်လာမယ်လို့လည်းတွေ့ရပါတယ်အားမှုနဲ့ပတ်သက်ပြီးတော့ပူပန်စရာတွေကိုကြည့်လိုက်တဲ့အခါမှာမိမိအနေနဲ့နှမျိုးနှစ်ခွနှစ်ခုပေါ့နော်ဆုံးဖြတ်ချက်ချရခက်တဲ့ကိစ္စရည်တွေပေါ်လာတဲ့တည်းအဲ့တော့တစ်ခုခုကိုမိမိကပိုင်ပိုင်တိုင်တိုင်ဆုံးဖြတ်ချက်ချလိုက်နိုင်တယ်ဆိုရင်ဘယ်ကိစ္စမဆိုအေးအေးချမ်းချမ်းနဲ့အစီအပြေမဲ့အောင်မြင်မဲ့ဆိုတဲ့နိမိတ်တွေကိုရရှိစေမှာပဲဖြစ်ပါတယ်တနည်းကလေးသားသမီးချစ်မိတ်ဆွေတွေအတွက်ကိုဆရာမကရည်ရည်လေးပေးချင်ပါတယ်တနင်္ဂနွေသားသမီးချစ်မိတ်ဆွေများကိုဝင်ဆောင်တဲ့မိခင်များကိုစေးတော်၎င်းအစာအာဟာရတော်၎င်းလူရန်ပေးကမ်းခြင်းဖြင့်မိမိမှာရှိနေတဲ့အခက်ခဲတွေမိမိမှာနှောင့်နှေးစေတဲ့အကြောင်းတရားတွေဟာပြည့်စုံစေမယ်အောင်မြင်စေမယ်ဒီလိုနမိတ်တွေကိုရရှိစေမှာပဲဖြစ်ပါတယ်တနင်္ဂနွေသားသမီးချစ်မိတ်ဆွေများအတွေ့24ရက်နေ့မှ30ရက်နေ့အထိအလုပ်ကံရနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်တနင်္လာသားသမီးချင်းမိတ်ဆွေများအလုပ်နဲ့ပတ်သက်ပြီးတော့အတိုက်ခက်ကလေးတွေရှိနေပါတယ်။ဒါကြောင့်မိမိအလုပ်လုပ်တဲ့အခါမှာသတိလေးထားပါ၊ဝရိယရှိပါ၊ပြီးတော့အာရုံစုစိုက်မှုတွေထားပါ။ဒါဆိုရင်တော့အမှားအယွင်းတွေကင်းသွားပါလိမ့်မယ်။ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ထွက်တတ်ပါတယ်။ဒါကြောင့်မို့လို့ဘာပဲလုပ်လုပ်ချင့်ချင်ပြီးတော့မှလုပ်ကင်ပါ။အယံကင်ရောဘာမှမလုပ်ပါနဲ့။မိတ်ဆွေပေါင်းတဲ့နဲ့ပတ်သက်ပြီးတော့အကူအညီကောင်းတွေထောက်ပံ့ကောင်းတွေရရှိပါလိမ့်မယ်။တနင်္လာသားသမီးချင်းမိတ်ဆွေများအတွေ့အကူအညီပေးမဲ့တဲ့နဲ့ကတောက်ကြသားသမီးတနင်္ဂနွေသားသမီးတွေရဲ့အကူအညီထောက်ပံ့ကောင်းတွေကိုရရှိပါပဲဖြစ်ပါတယ်။
အိမ်ကကြီးကဲရဲ့အကူကြီးကောင်းရမေတို့တော်လေမိမိမှန်းထားသလောက်မိမိထင်ထားသလောက်အကူကြီးလေးတွေအထောက်ပံ့လေးတွေမရဘဲနဲ့ရတဲ့ရတဲ့တာလေးတွေပဲရမယ်ပေါ့နော်နောက်တစ်ခုကကျတော့အပြောင်းလဲလေးချိန်ဝတ်တက်တယ်ဥပမာဒီအိမ်ကနေပြီးတော့မှနောက်တဲ့အိမ်ကိုပြောင်းရွှေ့တာအဲ့တော့အိမ်နဲ့ပတ်သက်ပြီးတော့လည်းပဲအပြောင်းလဲလေးကျောင်းဝတ်တပါးရေအကျိုးဆောင်လုပ်ကင်နေတဲ့တနေ့မှာသာသမီချင်းမိတ်ဆွေတွေဆိုရင်လည်းပဲဒီတစ်ပတ်တာကာလတစ်ခုမှာပြောင်းလဲပြီးတော့မှကိုယ့်ရဲ့ idea ပေါ့နော်ကိုယ့်ရဲ့ပုံစံလေးတွေနောက်ပြီးတော့ကိုယ့်ရဲ့အပြုံးစုလေးတွေဒါလေးတွေကိုပြောင်းလဲပြီးလုပ်ကင်နိုင်မယ်ဆိုရင်တပတ်တာအတွဲအကျိုးပြများစွာရရှိစေမယ်လို့တွေးရပါတယ်အောက်လင်ငယ်သားကအရန်ကောင်းပါလေအောက်လင်ငယ်သားရဲ့အကူအညီထောက်ပံ့ကောင်းရရှိပါလိမ့်မယ်မိမိအနေနဲ့ကိုမှန်းထားတဲ့ကိုရည်ရွယ်ထားတဲ့သူကမိမိစီကိုရောက်ရှိလာတာမျိုးလေကျောင်းဝတ်တပါးရေကျန်အနေရောစစဝါမရှိဘူးသို့တော်လေးပဲမိမိကိုမနာလိုနေတာလေးတွေခံတတ်တယ်ဒါကြောင့်မလို့တတိထားပါနော်အခြေအနေပတ်သက်ပြီးတော့မိမိချစ်သူနဲ့လမ်းခွဲရတဲ့အစစ်တီကိုဟိုဂရုစိုက်ပေးပါဘာလို့လဲဆိုတော့စကားအရာမှမှားယွင်းသွားပြီးတော့အပြောအဆိုတွေအကြောင်းမလို့ဘာမှတည်းကိစ္စရည်တွေနဲ့နားလည်မှုတွေသွားတတ်ပါတယ်အိမ်တော်ရှင်တနေ့လာသားသမီးချင်းမိတ်ဆွေတွေအတွက်ကကြတော့အလှူတန်းနေနေရာများနေရပါလိမ့်မယ်ကျမအိမ်နဲ့ပတ်သက်ပြီးတော့ဂရုစိုက်ပါအဓိကတော့ဒူးခါအောက်ပိုင်းပေါ့နော်ဒူးနာတာတွေခါရဲ့အောက်ပိုင်းတွေကြိုက်ခဲနာကျင်တာမျိုးတွေခံစားရတတ်ပါတယ်အေးချမ်းမှုငြိမ်းချမ်းမှုတွေမိမိစီကိုရောက်ရှိလာပါလိမ့်မယ်ပထမပိုင်းမှာတော့24ရာနေပြီးတော့မှ28ရက်အထိရင်မောနေရမယ်ဘာလို့လုံခက်ခဲနေလိမ့်မယ်ဘာပဲဖြစ်ဖြစ်မတင်မကြရဖြစ်နေလိမ့်မယ်သို့တော်လေနောက်ဆုံးမှာကိုဖြစ်ချင်တဲ့အတိုင်းတာလေးတွေဟာပုံစံတကျဖြစ်ခွင့်ရမယ်လို့တွေ့ရတယ်လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာတဲ့ပစ္စည်းတွေဝင်လာတဲ့ငွေကြီးတွေပြန်ထွက်တတ်ပါတယ်အဲ့တော့ပြန်ထွက်တယ်ဆိုတဲ့နေရာမှာအတုံးလိုလိုထွက်သွားရင်တော့တော်ရင်ဒါမှမဟုတ်ရင်ဆုံးရှုံးမှုတစ်ခုကြောင့်ထွက်သွားတာမျိုးလေးလည်းဖြစ်တတ်ပါတယ်ဒါလေးကိုဂရုစိုက်စေချင်တယ်နော်အဲ့တော့ထီထိုးကန်ဆန်းမယ်ဆိုတဲ့တနည်းမှာသာသမီချင်းမိတ်ဆွေတွေ6တလုံးကိုထီထိုးကန်ဆန်းလို့ရပါတယ်အရန်ကန်ရောတော့လုပ်လို့မရအောင်နော်ငွေကြီးနဲ့ပတ်သက်ပြီးတော့ရခင်ကရစီရရှိတဲ့ပတ်စံတွေမရဘဲနေပြီးတော့အခုကိုကပေးစီရရှိတယ်ဆိုလို့ချင်းခက်ခဲနေတာကြံ့ကြာနေတာပို့မှမပေးနိုင်နေတာအဲ့ဒါမျိုးခက်ခဲလေးတော့ရှိတယ်နော်အလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာတွေကိုကြည့်လိုက်တဲ့အခါမှာစိုးရတဲ့ပူပန်မှုမျိုးလုံးဝမတွေ့ရဘူးမိမိအနေနဲ့ဘာသာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေဘာသာရေးနဲ့ပတ်သက်တဲ့အလုပ်ကိုင်းတွေဒါမျိုးတွေကိုတွဲဖက်ပြီးတော့မှလုပ်ကိုင်းတာတွေးတောတာအကျဉ်းစီတာကောင်းတဲ့အတွေးခေါ်တွေကောင်းတဲ့အကျဉ်းစီတွေဒါမျိုးလေးတွေလုပ်ကိုင်းနေဆိုရင်တော့တပတ်တာအခက်ခဲနေတဲ့အရာလေးတွေအစီအပြေသွားမယ်ပေါ့နော်တနည်းလားသာသမီချင်းမိတ်ဆွေတွေအတွက်ကိုဆရာမရည်ရည်လေးပေးချင်ပါတယ်ဒီနေ့မှာသာသမီချင်းမိတ်ဆွေတွေအိမ်ပြားမှာတင်မောတိအမေစက္ကန့်လူတန်းချင်းဖြင့်မိမိမှာခက်ခဲနေတဲ့လူရင်းစံနာတွေပြည့်စုံစေမယ်အောင်မြင်စေမယ်လို့တွေ့ရပါတယ်ရှင်။အင်္ဂါသာသမီချင်းမိတ်ဆွေများတွင်24ရက်နေ့မှ30ရက်နေ့အထိအလုတ်ကင်ကိုစတင်ဟောပြောပေးမှာပဲဖြစ်ပါတယ်။အင်္ဂါသာသမီချင်းမိတ်ဆွေတွေအလုတ်နဲ့ပတ်သက်ပြီးတော့တိုးချေပြီးတော့လုတ်ကင်လို့ရတယ်။ဒါတော့ကိုယ်ပိုင်လုပ်ငန်းလုပ်တဲ့ချင်းမိတ်ဆွေတွေပြောတာပေါ့နော်။ကိုယ်ပိုင်လုပ်ငန်းလုပ်ပြီဆိုရင်လုပ်ငန်းကိုတိုးချေပါအလုတ်နဲ့ပတ်သက်ပြီးတော့လုပ်မယ်လို့ရည်ရွယ်ထားပြီးတော့နောက်နေ့နေတဲ့သူတွေလည်းပဲဒီတစ်ပတ်ထဲမှာစတင်လိုက်ပါဒါဆိုရင်တော့အောင်မြင်ပါလိမ့်မယ်အဲ့တော့ဝန်ထမ်းတို့လက္ခဏာစာလုပ်နေတဲ့ချင်းမိတ်ဆွေတွေအတွက်ကကြတော့မိမိရဲ့အထက်လူကြီးကမိမိကိုနေရာကောင်းပေးတာမျိုးလေးကျင်းဝတ်တပါတယ်ဒါကြောင့်အလုပ်နဲ့ပတ်သက်ပြီးတော့အရန်ကောင်းနေတယ်နော်ဥစ္စာပစ္စည်းတွေဝင်လာမယ့်စိတ်ဖြစ်တဲ့ရရှိပိုင်ဆိုင်စေမယ်လို့တွေ့ရပါတယ်ဥစ္စာတန်ဖိုးကြီးတဲ့ပစ္စည်းတွေဒါမျိုးတွေဝင်လာပါလိမ့်မယ်မိမိမျှော်မှန်းထားတဲ့အတိုင်းရည်မှန်းထားတဲ့အတိုင်းကိုကွက်တိတေချာပေါက်ရရှိမယ်လို့တွေ့ရတယ်မိတ်ဆွေကံရန်ကောင်းပါလေမိတ်ဆွေအပေါင်းအသင်းတွေရဲ့အကူအညီထောက်ပံ့ကောင်းတွေကိုရရှိစေမယ်ပညာရည်နဲ့ပတ်သက်ပြီးတော့လုပ်ကိုင်နေတဲ့လုပ်ကိုင်အောင်မြင်လိမ့်မယ်တိုးတက်မယ်ကြုံဆုံးမယ်လို့တွေ့ရတယ်နောက်တစ်ခုကအင်္ဂါသာသမီချင်းမိတ်ဆွေတွေကိုအကူအညီပေးမယ်သူကဗုဒ္ဓဟူးသားသမီးတနည်းမှုတွေသားသမီးတွေကအကူအညီပေးပါလိမ့်မယ်အိမ်နဲ့ပတ်သက်ပြီးတော့လည်းရန်ကောင်းပါလေအိမ်ကကြီးကြီးတွေရဲ့အကူအညီထောက်ပံ့ကောင်းတွေကိုရရှိစေမယ်ဒါအပြင်အိမ်ပြင်အိမ်ဆောက်ပြုလုပ်ခြင်းနဲ့ချင်းမိတ်ဆွေတွေလည်းပဲအိမ်ပြင်အိမ်ဆောက်လုပ်လို့ရပါတယ်တချို့ကကြတော့အိမ်ငှားကျင်တာအငှားရရှိပါလိမ့်မယ်တချို့ကကြတော့အိမ်ကိုရောင်းကျင်တာအရောင်းဝယ်တည့်သွားပါလိမ့်မယ်အိမ်နဲ့ပတ်သက်ပြီးတော့လက်လာဘက်ကတွေပေါ်ပြန်စီမယ်လို့တွေ့ရပါတယ်အောက်လက်ငယ်သားနဲ့ပတ်သက်ရင်တော့စိတ်ညစ်စေရမယ့်အကြောင်းတရားလေးတွေပေါ်လာတတ်တယ်အောက်လက်ငယ်သားကြောင့်စိတ်ရှိဝတာအောက်လက်ငယ်သားကြောင့်တာဝန်တွေအများကြီးပေးနေတာဒါမျိုးလေးတော့ကျင်ဝတ်တတ်တယ်နော်ကျန်အနေနဲ့အနောက်ရှက်တွေရှိနေပါတယ်ကိုလုံနေတဲ့နေရာတွေကိုသွားတဲ့နေရာလေးတွေမှာအတိုက်ခိုက်အနောက်ရှက်လေးတွေရှိပါတယ်ဒါကြောင့်မလို့သွားတဲ့လားတဲ့အမြဲတမ်းတရီရှိပါနော်အခြေအနေနဲ့ပတ်သက်ပြီးတော့ညင်နေပါလိမ့်မယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အိမ်တော်ကြီးအေးချမ်းတာယာနေပါလိမ့်မယ်မိမိတို့အိမ်မှာအလှူနဲ့ပတ်သက်တာလေးတွေလည်းပဲလှူဒန်းခွင့်ရရှိမယ်လို့လည်းတွေ့ရပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့ကောင်းပါလေရခင်ကကျမကြီးညံ့နေတဲ့အင်္ဂါသာသမီချင်းမိတ်ဆွေရှိခဲ့တယ်ဆိုရင်တော့ဒီတစ်ပတ်ထင်းမှာအနာနဲ့စီးတွင်းပြီးစီးကုသမှုအောင်မြင်စီပြီးဘိက္ခုပ္ပအနေနဲ့ကိဝေးစီပြီးလို့တွေ့ရတယ်နော်အေးချမ်းမှုညင်းချမ်းမှုမိမိစီကိုရောက်ရှိလာပါလိမ့်မယ်အင်္ဂါသာသမီချင်းမိတ်ဆွေရဲ့အနေနဲ့ဒီတစ်ပတ်မှာတဲတော့နှစ်ပိတ်တည်းဟာကဲအကောင်းဆုံးတွေဝယ်ကြနေပါလေဒါကြောင့်မို့လို့ဘာလေးပဲဖြစ်ဖြစ်စိတ်ချမ်းသာတယ်လို့လှုပ်ခွေ့နေခွေ့ပိုင်ဆိုင်ခွေ့ရရှိစီပြီးဆိုတဲ့နှစ်ပိတ်တည်းရရှိပါလေ
ချီချိုးကန်ဆန်းပေဆိုတော့အင်္ဂါတာသမီးချင်းပေဆွေများတစ်တလုံးကိုအပိုင်ကန်ပြီးတော့ချီချိုးကန်ဆန်းမှာထီကန်လဲကောင်းနေပါလိမ့်မယ်။လက်လာပကားတွေပွင့်လန်းလာပါလိမ့်မယ်။လက်လာပကားတွေပေါ်များလာပါလိမ့်မယ်။သို့တော်လေတန်ဖိုးကြီးရဲ့ပစ္စည်းပြောက်တဲ့တဲ့နော်ထွက်တဲ့တဲ့ဒါလေးကိုတော့ပြုစိုက်ပေးပါ။ဥပမာသွားရင်လာရင်ပစ္စည်းတွေကျပြောက်သွားတာမျိုးကပိုင်းတိုင်းခံရတာမျိုးဒါလေးသတိထားရတယ်နော
တယ်ညနေအကြောင်းအရာလေးတွေကြားတက်ပါတယ်ဒါလေးတွေနဲ့ပတ်သက်ရင်တော့စိတ်ထဲမှာဝမ်းနေစရာကြည်ကွေးစရာလေးဂျုံဝတ်တက်တယ်နော်အင်္ဂါသားသမီးချင်းမိတ်ဆွေတွေအတွက်တပတ်တာရေဒီယာလေးပေးချင်ပါတယ်ပြုလူဆောင်ရဲမေရေဒီယာကတော့ရေလိုအပ်နေတဲ့နေရာလေးတွေမှာရေလူတန်းချင်းဖြင့်ရေကုတူယူခြင်းဖြင့်မိမိမှာခက်ခဲနေတဲ့တပတ်တာမှာအလုံးစုံပြည့်စုံစေမယ့်အောင်မြင်စေမယ့်လူတွေ့ရပါတယ်ရှင်ဘုရားသခင်ချင်းမိတ်ဆွေများတွေ24ရက်နေ့မှာ30ရက်နေ့အထိအလုတ်ကင်ကနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်ရှင်ဘုရားသခင်ချင်းမိတ်ဆွေများအလုတ်နဲ့ပတ်သက်ပြီးတော့ရက်တက်နေတဲ့အလုတ်တွေပြန်လေပတ်တော့မေးလို့တွေ့ရပါတယ်ပြီးတော့အလုတ်တွေကယင်းနည်းမြုပ်နယ်မှုတွေမြုပ်နေတယ်ပြန်ပေါ်လာတော့မေးအရင်တော့ကယင်းနည်းမြုပ်နယ်မှုတွေမြုပ်နေပြီးတော့မှပြန်မပေါ်ဘဲနဲ့ကြန့်ကြာနေတဲ့အလုတ်ကင်တွေရှိခဲ့တယ်ဆိုရင်လည်းတေချာဘောက်ကိုဒီတစ်ပတ်မှာအလုတ်နဲ့ပတ်သက်ပြီးတော့မှပွင့်လန်းလာပြီးအလုတ်ကံပေါ်ပြီးလုတ်ကမြအရာရာအောင်မြင်စီပြီးမိမိလုံချင်နေတဲ့အရာတွေဟာလည်းပဲထန်ကတိုင်းကြကြနဲ့လုတ်ခွေရရှိစီပြီးဒါမျိုးလေးတွေ့ရပါတယ်ဒါကြောင့်မို့လို့အယောင်းဝင်တဲ့ပတ်သက်ရင်လည်းကောင်းတယ်အလုတ်ကင်လက္ခဏာဝင်တဲ့လုတ်ကင်တွေတူတယ်လည်းကောင်းတယ်အဲ့တော့အမျိုးမျိုးဘလိုပဲလုတ်နေလုတ်နေအလုတ်ကံကိုကကောင်းနေတယ်လို့တွေ့ရပါတယ်နော်ဥစားပစ္စည်းနဲ့ပတ်သက်ပြီးဆိုရင်တော့ထွက်တက်ပါလေအဲ့တော့ထွက်တက်တယ်ဆိုတဲ့အကြောင်းတရားကကိုကအိမ်ရောက်ကျင်တာတော့ဖို့ကိုကမြေရောက်ကျင်တာကိုဖြစ်ချင်တဲ့အရာတွေထွက်ပေးဆိုတဲ့ဟာလေးကိုတွေ့ရတာပေါ့နော်ဆုံးရှုံးစေတဲ့အရာမျိုးမဟုတ်ဘူးအကျိုးမြတ်ရရှိစေတဲ့ဟာမျိုးလေးကိုထွက်တက်ပါလေမိတ်ဆွေရဲ့ပေါင်းတဲ့ပတ်သက်ရင်ဗုဒ္ဓဟူသာသမီးချင်းမိတ်ဆွေတွေသည်မြည်သူကိုမှယုံကြည်လို့မရပါအဲ့တော့မိမိကိုယ်တိုင်သာလေအားကိုးရာယုံကြည်ရာကိုးကွယ်ရာဘာပဲဖြစ်ဖြစ်ဒီလိုပဲတန်တိတန်ချထားပါမိမိကလွယ်ပြီးတပါးသူကိုမြည်သူကိုမှမယုံကြည်ပါနဲ့မယုံကြည်ဘူးဆိုတဲ့နေရာမှာကိုယ်ရင်ထဲမှာပဲတင်ထားပါငါတော့ဘသူ့ကိုတော့မယုံကြည်ဘူးဘဝကိုတော့မယုံကြည်ဘူးဒါမျိုးတော့တောင်းမပြောပါနဲ့အဲ့တော့ချစ်ဆောက်ကိုရှည်စီရန်ဆောက်ကိုတူစီဆိုတဲ့စကားလေးအတိုင်းပဲကို့ကိုချစ်နေတဲ့သူတွေကိုချစ်ဆောက်ရှိကောင်းပါစေကို့ရင်ထဲမှာမျိုးချထားပြီးတော့ကို့ယုံကြည်ခြင်းမယုံကြည်ခြင်းဆိုတာကို့ရဲ့နှလုံးသားထဲမှာပဲရှိနေမယ်နော်သူပြေပောက်ကိုထုတ်ပြီးတော့ပြောနေစရာမလိုဘူးပေါ့နော်ဘုဒ္ဓသာသမီချင်းမိတ်ဆွေတွေအတွက်ကုညီပေးမဲ့သူသည်အင်္ဂါသာသမီ၊ကြာသာဝတိသာသမီရဲ့ကုညီကောင်းကိုရရှိစေမှာပဲဖြစ်ပါတယ်နောက်တစ်ခုကကြတော့မိမိအနေနဲ့အိမ်မှာပေါ့အိမ်မှာအကြီးကဲတွေနဲ့ပတ်သက်ပြီးတော့နှုတ်ဆက်တင်ရတာအိမ်အကြီးကဲတွေချမ်းမာရေးကြောင့်မို့လို့စိတ်ပူပန်ပေးနေရတာဒါမျိုးလေးတွေလည်းပဲကြုံတွေ့ရတတ်ပါတယ်အောက်လင်ငယ်သားနဲ့ပတ်သက်ရင်ကံကောင်းပါလေ။အောက်လင်ငယ်သားတွေဇီကနေပြီးတော့အကူအညီချက်ပံ့ကောင်းကြီးကိုရရှိစေပါပဲဖြစ်ပါတယ်ရှင်။ရန်အနေရေလုံးဝမတွေ့ရပါဘူးရှင်။ရန်အနေရေလေးကင်းပါလေ။အဲ့တော့အတိုက်ခိုက်လေးကင်းပါလေ။သို့ပင်ပင်လေးပဲ။ကိုကလုတ်တဲ့အခါမှာဘာလေးပဲဖြစ်ဖြစ်တတိဝိရိယတော့ရှိနေပါ။ဒါဆိုရင်တော့ပို့ပြီးတော့အလုံးစုံအနေရေကင်းစီတာပေါ့နော်။အချီအေးနဲ့ပတ်သက်ပြီးတော့ချစ်သူရီးစားတွေမျက်နှာအရန်ပွင့်လန်းပါလိမ့်မယ်အချီအေးကံကောင်းပြီပါလိမ့်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့အိမ်တော်ကြီးမှာသားသမီးယတနာလေးတွေထွန်းကားတာဒါမှမဟုတ်ရင်လည်းပဲသားသမီးမဟုတ်တဲ့သားသမီးတွေကိုကိုကဝေးထုတ်ပေးရတာနောက်ကိုကပြုစုဆောင်ရှောက်ပေးရတာဒါမျိုးလေးကျင်းဝတ်တက်ပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့စူးကျူးရည်လို့မတွေ့ရဘူးတို့ပေမဲ့လည်းအနေထိုင်အစားတောက်ကလေးမောင်းရင်းမှုကြောင့်မလို့ကျမကြီးလေးတွေညံ့တက်ပါတယ်ဂိမ်းဆိုင်ပါအေးချမ်းမှုငြိမ်းချမ်းမှုတွေမိမိစီကိုဝင်လာပါလိမ့်မယ်အဲ့ဒီအေးချမ်းငြိမ်းချမ်းမှုတွေဟာပြောင်းလဲမှုတွေနဲ့ဝင်လာပါလိမ့်မယ်အရင်တော့ကတော့ကို့မှာပူပန်စရာတွေတောက်လျှောက်ကြုံတွေ့လိုက်ရတာသို့တော်လည်းရှိဒီတပတ်တာအနာကက်ကလေးကိုကြည့်လိုက်တဲ့အခါကျတော့ကောင်းသောပြောင်းလဲခြင်းတွေနဲ့ပြောင်းလဲပြီးတော့မှကြုံတွေ့ရတာဒါမျိုးလေးတွေ့ရပါတယ်နော်ကံနဲ့ပတ်သက်ပြီးတော့ကံခွင့်လန်းကောင်းတွေရရှိစေမယ်။ကံအားကောင်းနေပါလေ။ကံဖြစ်အလုပ်လုပ်တော့ချစ်မိတ်ဆွေများကံအားအလုံးကောင်းနေပါလေ။ထီထိုးကံစမ်းမယ်ဆိုရင်တော့နှစ်တလုံးကိုထီထိုးကံစမ်းလို့ရပါလေ။လက်လာပါနဲ့ပတ်သက်ပြီးတော့ခွင့်လန်းလာမယ်။ဒုဗိမဲ့ဝင်လာတဲ့လက်လာပါဟာငွေဆိုရင်မိမိစီမှာမမြဲနေဘူး။ဒီတော့မိမိကငွေကိုလက်ထဲမှာမထားဘဲနဲ့တံပိုးကြီးရဲ့ပစ္စည်းတစ်ခုခုလေးကိုတူလောင်ထားပေးဆိုရင်မိမိတွေပို့ပြီးတော့အကျိုးမြတ်ရစီမှာပဲဖြစ်ပါလေ။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာတွေကိုချုပ်ငုံကြည့်လိုက်တဲ့အခါမှာကျူရီထူးထူးရေလူပူပန်စရာမတွေ့ရဘူးမိမိကိုယ်တိုင်ကလည်းပေါ်ပါလွတ်လပ်စွာနေခြင်းသည်ပျော်ရွှင်ခြင်းအထိပ္ပယ်တွေကိုရရှိစေမှာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့စိတ်ထဲမှာမိုးကြက်နေတာတွေ၊တင်းကြက်နေတာတွေ၊လေးလံနေတာတွေဒါတွေအားလုံးကိုဖယ်ထုတ်လိုက်ပြီးတော့မှပေါ်ပါမှုတွေနဲ့နေသွားမယ်ဆိုရင်ဆက်ဆက်ရာဆင်းနေပါလိမ့်မယ်။ဘုဒ္ဓဥဒ္ဓသမီးချင်းမိတ်ဆွေတွေအတွက်ကိုဆရာမရေဒီယာလေးပေးချင်ပါတယ်။ဘုဒ္ဓဥဒ္ဓသမီးချင်းမိတ်ဆွေပြုလို့ဆောင်ရမယ့်ရေဒီယာကကန္နမာပန်းအဖြူရောင်လေးငါးခွေကိုအိပ်ဖျားတော်၎င်း၊ဇေဒီတဆူတော်၎င်း၊ဖြူတန်းချင်းဖြင့်မိမိမှာခက်ခဲနေတဲ့တပတ်တာအလုံးစုံအစီအပြေအောင်မြင်သွားမယ်လို့တွေ့ရပါတယ်ရှင်။
ီတော်သမီးချင်းမီးစုတွေအလုပ်နဲ့ပတ်သက်ပြီးတော့တိုက်ခိုက်တွေရမ်းများနေပါတယ်။ဒါကြောင့်မလို့ပြိုင်ဖက်တွေပေါ်နေတယ်။ဒါကြောင့်တတိလေးထားပြီးတော့လုံလုံကိုင်းမှာအယောင်းဝင်တဲ့ပတ်သက်ရင်အပြိုင်ဆိုင်တွေနဲ့ယောင်းဝင်လုပ်နေရတယ်ပေါ့နော်။ဘာမို့တဲ့ကိစ္စရဲ့ကလေးတွေနဲ့စကားများရံများပြဿနာဖြစ်တာလေးတွေကျွမ်းဝတ်တတ်ပါတယ်။ဒါကြောင့်တတိထားပါနော်။ဥစ္စာပစ္စည်းတွေနဲ့ပတ်သက်ပြီးတော့လည်းပဲဥစ္စာပစ္စည်းတွေဝင်လာပြီအရင်တော့ကပစ္စည်းတွေတိုးလောင်နေတာမျိုးအခုလည်းပစ္စည်းတွေထပ်ပြီးတော့တိုးလောင်တာမျိုးဒါမျိုးလေးတွေလည်းပဲတွေ့ရတယ်ဒါကြောင့်ဥစ္စာပစ္စည်းတွေကောင်းနေတန်ဖိုးကြီးတဲ့ပစ္စည်းတွေဝင်လာပြီအရင်ထွက်ထားတဲ့တန်ဖိုးကြီးပစ္စည်းတွေဆိုရင်လည်းဝင်လာပြီဒါမျိုးလေးတွေ့ရတာပေါ့နော်မိတ်ဆွေကအရန်ကောင်းပါလေမိတ်ဆွေအပေါင်းအသင်းတွေရဲ့ကိုကြီးထောက်ပံ့ကောင်းရရှိပါလိမ့်မယ်။ကြာသာပြီးသားသမီးချစ်မိတ်ဆွေကိုကိုကြီးပေးမဲ့သူကအင်္ဂါသားသမီးတောက်ချာသားသမီးတွေကကိုကြီးပေးပါလိမ့်မယ်။အိမ်နဲ့ပတ်သက်ပြီးတော့ဘာလေးပဲဖြစ်ချင်တဲ့ဆန္ဒတွေဟာပြင်းမြောက်သွားမေးပြည့်စုံသွားမေးအောင်မြင်သွားမေးအကျိုးဆောင်လုပ်ကင်နေတဲ့ချစ်မိတ်ဆွေတွေအားလုံးလည်းပဲအကျိုးပြည့်များစွာရရှိစေမယ့်တပတ်တာလို့တွေ့ရပါတယ်နော်။အောင်လင်ငယ်သားသားသမီးနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာအောင်လင်ငယ်သားသားသမီးတွေဇာတ်လမ်းတွေအကူအညီကောင်းလေးတွေအဆောင်လျှောက်ကောင်းလေးတွေထောက်ပံ့ကောင်းလေးတွေရရှိစေမယ့်လို့တွေ့ရပါတယ်။ဒါကြောင့်အောင်လင်ငယ်သားတွေဇာတ်လမ်းတွေပြီးတော့အကူအညီထောက်ပံ့ကောင်းလေးတွေပို့၍ရရှိစေမယ့်အရင်အရင်တော့အဆက်အသွယ်လေးတွေပြတ်သွားခဲ့တယ်ဆိုရင်တော့အဆက်အသွယ်လေးတွေပြန်လည်ရရှိစေမယ့်လို့တွေ့ရပါတယ်။ရန်အနီရဲ့နှောက်ရှက်အတိုက်အခိုက်လုံးဝမတွေ့ရဘူး။ရန်အနီရဲ့ကင်းဝေးတဲ့အပြင်မိမိကိုချစ်သူခင်သူတွေပေါ်ပြလာပြီးမိမိတည်းလေညနာပွင့်လန်းနေတယ်လို့တွေ့ရပါတယ်။အခြေအနေပတ်သက်ပြီးတော့ချစ်သူကြီးစားတွေအခြေအကံအရန်ကောင်းပါတယ်ချစ်သူကြီးစားတွေမှာမိမိကမှန်းထားတဲ့ຢာလေးတွေမှာတူနကိုရွှေလက်တွင်းပေးဒါမျိုးလေးတွေမှန်းထားတယ်အဲ့မှန်းထားတဲ့ကိစ္စရလေးတွေလည်းအောင်းရင်ပေးအိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်လည်းပဲရခင်ကအလုပ်တွေမငြိမ်မသက်ဖြစ်နေတာတွေအလုပ်တွေပို့ပြီးတော့အဆင်ပြေစေပေးအောင်းမြင်စေပေးဒါကမိမိရဲ့အိမ်တော်ဘက်ပေါ့နော်မိမိရဲ့အိမ်တော်ဘက်ကအလုပ်ကံဒီအဆင်ပြေစေတယ်ဆိုတဲ့နိမိတ်တွေကိုရရှိစေမှာပဲဖြစ်ပါတယ်ကျမကြီးနဲ့ပတ်သက်ယူဆိုင်ပါကျမကြီးတွေကဘာလို့ဖြစ်တယ်လဲဆိုတော့မိမိအနေနဲ့အာရုံကြောတွေအားနေတာအဲ့တော့အေးပတ်မခံပါနဲ့အာရုံကြောအားနေတတ်ပါလေညညဆိုရင်လည်းအရင်အေးပြတ်မခံပါနဲ့ဒါဆိုရင်အာရုံကြောကိုပို့ပြီးတော့အားပြည့်စေတာပေါ့နော်အေးချမ်းမှုညင်းချမ်းမှုကတော့မိမိအနေနဲ့ဒီတစ်ပတ်တာကာလတစ်ခုမှာမအေးချမ်းသေးဘူးဘာလို့မအေးချမ်းသေးတာလဲဆိုတော့အရာရာကိုတွေးတောပြီးတော့မှအားလုံးအတွက်လိုက်ပြီးတော့ပုံမှန်ပေးနေရတာဖြစ်တဲ့အတွက်ကြောင့်အေးချမ်းမှုတော့မရှိသေးဘူးနော်ကဲနပတ်သက်ပြီးတော့အင်မတန်ရမ်းကောင်းပါလေထီထိုးကန်ဆန်းမယ်ဆိုရင်သုံးတလုံးကိုပိုင်ကန်ပြီးတော့ထီထိုးကန်ဆန်းပါထီကန်ရမ်းကောင်းနေပါလေလက်လာပါလေပွလန်းလာပါလေမေရှင်လန်းလာပါလေမေအားမှုနဲ့ပတ်သက်ပြီးတော့ပူပန်စရာကိုကြည့်လိုက်တဲ့အခါမှာတက်ကြီးဝေဝီအတွက်ကိုပဲပူပန်ရပါလေမေကျန်တဲ့ထူထူထူပူပန်စရာရေလို့မရှိပါဘူးရှင်ဂျာတာမီတာသမီးချင်းမိတ်ဆွေတွေအတွက်ကိုဆင်မရေရာကောင်းလေးပေးချင်ပါတယ်ပြုလို့ဆောင်ရမယ့်ရေရာလေးကတော့မိမိအနေနဲ့မြစ်တာတို့ကိုနေ့စဉ်၃ကောက်၃ကောက်ဒေတာလေးပြုတ်ပြီးတော့မှတပတ်တာလုံးကိုရပ်ဖတ်ပူဇော်ခြင်းဖြင့်ကိုခက်ခဲနေတဲ့ခက်ခဲဟူသမျှအလုံးစုံပြည့်စုံစေပေအောင်မြင်စေပေလို့တွေးရပါလိမ့်ရှင်။တောက်ချာသားသမီးချစ်မိတ်ဆွေတွေတွင်24ရက်နေ့မှ30ရက်နေ့ထိအလုပ်ကိန်းကနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်။တောက်ချာသားသမီးချစ်မိတ်ဆွေတွေအလုပ်နဲ့ပတ်သက်ပြီးတော့မိမိညှော်မဲထားသလိုဖြစ်မလာပဲနဲ့အနောက်ရှက်တွေအများကြီးကြုံတွေ့ရပါလိမ့်မယ်။ဒါကြောင့်မို့လို့အလုပ်ကိုတတိလေးထားပေးပါနော်။ဥစားပစ္စည်းတွေနဲ့ပတ်သက်ပြီးတော့ထွက်တတ်ပါလိမ့်။မမျော်လင့်မဲနဲ့ထွက်သွားတာမျိုးလေးလည်းကြုံရတတ်တယ်။မိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်ရင်မိမိကိုကြောက်ချမဲ့သူမိမိကိုတိုက်ခိုက်မဲ့သူဒီလိုမိတ်ဆွေမျိုးတွေကြုံရတတ်ပါတယ်။ဒါကြောင့်ဘယ်လိုစိုက်ပါနော်။အဲ့တော့တောက်ချန်သားသမီးချင်းမိတ်ဆွေတွေကိုကူညီပေးမယ်။မိတ်ဆွေကတော့တနင်္ဂနွေသားသမီးတောက်ချန်သားသမီးတွေရဲ့အကူအညီထောက်ပံ့ကောင်းတွေကိုရရှိစီမှာပဲဖြစ်ပါတယ်။အိမ်နဲ့ပတ်သက်ပြီးတော့လည်းနောက်ဆက်နေတင်းနေရတယ်။အိမ်နဲ့ပတ်သက်ပြီးတော့လည်းပူပန်ဆင်ရလေးတွေကြုံတွေ့ရမယ်။မိမိအနေနဲ့အိမ်ကိုအရာရာဖြစ်တင်းပေးနေပေမဲ့လည်းအခက်အခဲတွေတစ်ခုပြီးတစ်ခုကြုံတွေ့နေရတာမျိုးတွေလည်းတွေ့ရတာပေါ့နော်။အောင်လင်ငယ်သားနဲ့ပတ်သက်ပြီးတော့ပူပန်စရာအောင်လင်ငယ်သားနဲ့ပတ်သက်ပြီးတော့စိတ်ရှုပ်စရာ၊ကောင်းရှုပ်စရာတွေလည်းကြုံရတတ်ပါတယ်။ရန်အနေရှိနေပါတယ်။သွားတာလာတာဒေတာထိုင်တာတွေကိုသတိထားပါ။အဲ့တော့တောက်ကြသားသမီးချင်းမိတ်ဆွေတွေအနေနဲ့မိမိသွားလာတဲ့အခါမှာအမြဲတမ်းမိမိဟာတရားနဲ့ပတ်သက်တဲ့တရားဘုံတော်တွေကိုအာကုန်ဆောင်သွားခြင်းဖြင့်လမ်းကြီးမှာအစဉ်ပြေချုံးပေးစေမှာပဲဖြစ်ပါတယ်။အခြေအနေနဲ့ပတ်သက်ရင်လည်းပဲမိမိချစ်သူနဲ့မိမိနဲ့အဆင်မပြေတာမျိုးလေးကြုံရတတ်တယ်။အိမ်တော်ရှင်တောက်ကြသားသမီးချင်းမိတ်ဆွေတွေအတွက်ကကြတော့ဂျားလူတွေအကြောင်းမလို့အိမ်တော်ရေးမှာပဋိပက္ခတွေဖြစ်နေတတ်ပါလေ။ကျမကြီးနဲ့ပတ်သက်ပြီးတော့ view စိုက်ပါ။ကျမကြီးညံ့ပါလေ။အဓိကတော့ကျမကြီးညံ့တာကခဏခဏဘိုက်အောင်နေတာပြီးတော့ကြောက်ကက်နဲ့ပတ်သက်တဲ့ဝေဒနာတွေ view စိုက်ပေးပါနော်။ကြောက်ကက်မရှိတဲ့သူကတော့ကြောက်ကက်ယောဂါမရှိတဲ့သူကတော့ပြဿနာမရှိဘူးပေါ့။ရကင်းရဲ့ကြောက်ကက်ယောဂါအခန့်ရှိနေတဲ့သူဆိုတော့ဒီတစ်ပတ်လေးမှာပို့၍တတိလေးထားစီချင်တာပေါ့နော်။အေးချမ်းမှုရေးချမ်းမှုတွေမိမိစီကိုရောက်ရှိလာပါလိမ့်မယ်။မိမိအနေနဲ့တပတ်တာကာလတစ်ခုမှာမောပန်းလိုက်တာ၊ပင်ပန်းလိုက်တာ၊စိုးရိမ်ကြောင်းချမ်းမှုတွေများလိုက်တာ၊ဒုဗိမဲ့လေးနောက်ဆုံးရလက်ကကိုယ်ကြိုးစားမှု၊ကိုယ့်ရဲ့ဝိရိယအားထုတ်မှု၊ကိုယ့်ရဲ့ဉာဏ်အားတွေပေါ့နော်၊ခွန်အားတွေအားထုတ်မှုတွေကြောင့်မို့လို့အတိအကျလေးတွေအချို့မြတ်ကောင်းလေးတွေရရှိစေမယ်လို့တွေ့ရပါတယ်။
แกเนี่ยปฏิบัติวิธีทุกการสั่งเมื่อสุ่ยแกอ่านเนี่ยนี่บารีแต่จำมือรู้ยังกันอยู่บ้างมาเปลือกบารีต้องจ้างตาตมิชิมิสุ่ยด้วยจูบีเรทีเนี่ยปากการอ๋อชิดลงเมื่อพี่บารีวิจิตรลาบารีปวนลาบารีเมชลลาบารีเมวิเนี่ยปฏิบัติวิโรกูไม่ยอมแม่ชาลียาเสียชีเดียรีดีเลวลาบารีเมเอาเนี่ยปฏิบัติวิโรกูปัญญาทุเรทุกมิชิบาบูตัวเบี้ยเมลเลเบสิกเข้ามาโมเจตารีมิมาสิกเข้ามาแค่เคนี่เลยยารี ชีชีชีดีมากูบอกนั่นสั่นเลี้ยนี่อันนี้พี่ดูมาต้องเช่านั่นสั่นคนนี้นั่นสั่นชี้อันนี้ทีเป็นแม่ต้องมีอะไรฮะนั่นสักกูต้องมีเสียมาอารมณ์ซาซาอยากเสียดีต่อไปเลยไหมต้องเจ้าตาต้องมีชีวิตสุดด้วยเชื่อยังเกาหลีเป็นเช่นมาเลยต้องเจ้าตาต้องมีชีวิตสุดเนี่ยเกาหลีเหงื่อกูตาหูดูแลมาเกาหลีเหงื่อดีกูกระซ้าเสียลีดีดูแลมาดังส่วนน้องเกาหลีพี่โอช่วยตัวเลยจีดูตัวเลยสุดเด็ดไม่ได้ยาชีวิตสุดอันนี้ไม่มีมาแค่แค่นี้แหละแค
ဒီနေ့ကျွန်တော်တို့ရဲ့မိသားစုတွေကိုပြန်လဲကြိုးစားလိုက်ပါတယ်ကျွန်တော်တို့ရဲ့မိသားစုတွေကလည်းကြောင်းနေစတဲ့ဟောပြောပေးပါပဲဖြစ်ပါတယ်ရှင်စနေသားသမီးချင်းမိတ်ဆွေတွေအလုပ်နဲ့ပတ်သက်ပြီးတော့အတိုက်အခိုက်ကလေးတွေကြုံတွေ့ရတတ်ပါတယ်ဒါကြောင့်မို့လို့အလုပ်မှာစိတ်နှောင့်ယှက်တဲ့အမျိုးမျိုးကျင်းဝတ်တွေဓာတ်တွေကိုသတိထားပေးပါနော်ဥစ္စာပစ္စည်းတွေနဲ့ပတ်သက်ပြီးတော့ထွက်တ
ဲ့သည့်ဒါတံမိုးကြီးတဲ့ပစ္စည်းတွေပြောင်းဝင်လာပါလိမ့်မယ်မိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်ပြီးတော့အကူအညီထောက်ပံ့ကောင်းတွေကိုရရှိစီမှာပဲဖြစ်ပါတယ်။စနီသားသမီးချင်းမိတ်ဆွေတွေကိုကြာသာပြီးစနီသားသမီးတွေကပဲကူညီပေးပါလိမ့်မယ်။အိမ်နဲ့ပတ်သက်ပြီးတော့ကိုမျှော်လင့်ထားတဲ့အတိုင်းလေးအိမ်ကိစ္စတွေဆင်ပြေသွားပါလိမ့်မယ်။အိမ်နဲ့ပတ်သက်ပြီးတော့တာယာကြည်နူးစရာလေးတွေကိုလည်းကြုံတွေ့ရတတ်ပါတယ်။ရန်အနေတော့သတိထားပေးပါ။ရန်အတိုက်ခိုက်နှောက်ယှက်ကလေးတွေရှိနေတယ်နော်။အချီအင်းနဲ့ပတ်သက်ပြီးတော့မိမိချစ်သူနဲ့မိမိနဲ့အဆက်အသွယ်တွေပြတ်တောက်သွားတာလမ်းဖွဲ့ရတဲ့မျိုးပုံစံမျိုးတွေလည်းဖြစ်တတ်ပါတယ်တတိထားပါအိမ်တော်ကြီးနဲ့ပတ်သက်ရင်တော့အေးချမ်းသာရနေပါလိမ့်မယ်ကျမကြီးနဲ့ပတ်သက်ရင်ယူဆိုင်ပါဇနီးသားသမီးချင်းမိတ်ဆွေတွေဟာကျမကြီးနဲ့ပတ်သက်ပြီးတော့သွေးပေါင်းလေးကြာတာသွေးရနေတာသွေးတူးတာသွေးနဲ့ပတ်သက်တဲ့ယောဂဝိဒနာလေးတွေဖြစ်တတ်တယ်နော်တော့အေးချမ်းမှုငြိမ်းချမ်းမှုကြည့်လိုက်တဲ့အခါမှာမိမိအနေနဲ့အေးချမ်းမှုငြိမ်းချမ်းမှုတွေရရှိလာပါလိမ့်မယ်ဒီတစ်ပတ်တာမှာစိုးရိမ်ပူပန်ကြောက်ကြနေတယ်ဆိုတဲ့အရာတွေရှိမနေဘဲနဲ့ကိုဖြစ်တဲ့အရာလေးတွေဟာဖြည်းဖြည်းနဲ့မှန်မှန်လေးနဲ့ပုံစံတကျဖြစ်ခွင့်ရသွားတာဒါမျိုးလေးကျင်ဝတ်တတ်ပါတယ်နော်သူတော်ဘာစီကနေပြီးတော့ငွေကြီးအရင်တော့ရစီရရှိတဲ့ပတ်စံလေးပြန်လဲပြီးတော့ရရှိမှာပဲဖြစ်ပါတယ်နောက်ပြီးတော့ငွေကြီးနဲ့ပတ်သက်ပြီးတော့လည်းဒီတစ်ပတ်တာမှာငွေရှာရလွယ်ကူစေမယ်လို့လည်းတွေ့ရပါတယ်ကံနဲ့ပတ်သက်ပြီးတော့ကံအလွန်ကောင်းနေပါတယ်။စနီသားသမီးချင်းမိတ်ဆွေတွေအနေနဲ့ထီထိုးကံဆန်းပဲဆိုရင်တော့ကိုယ်တလုံးကိုထီထိုးကံဆန်းလို့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာပြီ။လက်လာပါကတွေပေါ်ပြလာပါလိမ့်မယ်။လက်ရွှေနေတဲ့တပတ်တာလို့တွေ့ရတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာထူးထူးဘာမှမရှိပါဘူး။မိမိအနေနဲ့ပုံစံလေးတွေပြောင်းလဲပြီးတော့လုပ်ကင်တာရေပုံစံလေးတွေပြောင်းလဲပြီးတော့ပြောဆိုတာရေဒါလေးတွေကမိမိတွေစိတ်ချမ်းသာစရာတပတ်တာလို့ကြုံတွေ့ရပါလိမ့်မယ်။စနီသားသမီးချင်းမိတ်ဆွေတွေအတွက်ယရိယာလေးဆံမပေးချင်ပါတယ်။စနီသားသမီးချင်းမိတ်ဆွေတွေပြုလို့ဆောင်ရမယ်ယရိယာကအိမ်ဖျားမှာတော့မဟုတ်ဇေဒီတဆူဆူမှာထီးပြူတလက်လူတန်းချင်းဖြစ်မိမိခက်ခဲနေတဲ့တပတ်တာအလုံးစုံနှောင်းလေးစီတဲ့တပတ်တာအလုံးစုံဟာအေးအေးချမ်းချမ်းနဲ့အောင်မြင်စီပဲတပိတ်တွေကိုရရှိပိုင်ဆိုင်စီမှာပဲဖြစ်ပါလေရှင်။ကျေးဇူးများပါခင်ဗျာ။အခုရမင်းတိတ်ကချန်နယ်ကနေကျွန်တော်တို့မင်းတိတ်ကချန်နယ်ကကျွန်တော်တို့ရမင်းတိတ်ကချန်နယ်ဟာဆိုရင်ဒီဟုတ်ခင်ဗျာကိုပူဇော်ပြီးပြန်ဆက်လုပ်နေတဲ့ချန်နယ်ပဲ။နရီပစေယောဒီသမဏနိယုတ်တံစိတ္တစေတိကဓမ္မဘရုပဒါနံစိတ္တစေကံမာနေနရီပစေနပစေယောဝိကရပစေယောဒီသမဏဥက္ကတာစိတ္တစေတိကဓမ္မဘရုပဒါနံစိတ္တစေကံမာနေဥက္ကတာပစေနပစေယောအာဥက္ကတာပစေယောဒီသတ္တရောခန္ဓာအာရုပိနောညမညဥက္ကတာပစေနပစေယောသတ္တရောမဟာဘူတာညမညဥက္ကတာပစေနပစေယောဩဃလိခေနမရူပံညမညဥက္ကတာပစေနပစေယောစိတ္တစေတိကဓမ္မစိတ္တသမုဒ္ဒါရူပာနံဥက္ကတာပစေနပစေယောမဟာဘုရားဘုရားရပါနဲ့အဂုဒပစီနပစီယောသက္ကာနသကဝိညာဏဓာတုယာတသမုကနိစ္စရမနဲ့အဂုဒပစီနပစီယောသောတာယနသောတာဝိညာဏဓာတုယာတသမုကနိစ္စရမနဲ့အဂုဒပစီနပစီယောဘာနာယနကနာဝိညာဏဓာတုယာတသမုကနိစ္စရမနဲ့အဂုဒပစီနပစီယော
အားလုံးပဲကျပါကြပါစေချမ်းသာကြပါစေခင်ဗျာ